မင်္ဂလာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရန်ကုန်တိုင်းဒေသကြီးမြောက်ဥကလာပါမြို့နယ်အတွင်းမှာရှိတဲ့မဲလမှုဇေယျတော်မြတ်ကြီးရဲ့သမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာမဝနာရဲ့တောင်စင်တောင်တန်းတစ်ခုဖြစ်တဲ့နာဂလှိုင်ကူစီတီထားတဲ့တောင်စင်တောင်တန်းကတော့ရှေ့အခါကသစ်ပင်သစ်တောတွေနဲ့ဖုံးအုံလျက်ရှိပါတယ်။အဲဒီတောထဲမှာတိတ်တလို့ခေါ်တဲ့ရသေးကြီးတစ်ပါးဟာတရားအားထုတ်နေထိုင်လျက်ရှိပြီးတနေ့မှာတော့ရသေးကြီးဟာတောင်အောင်လမှုတော်မှာတရားအားထုတ်နေခဲ့ပါတယ်။အဲဒီလိုတရားအားထုတ်နေတဲ့အချိန်မှာထူးခြားတဲ့လမှုသီးကြီးကိုတွေ့ရှိပြီးခုဆွပြီးအကြောင်းကိုယူလာခဲ့ပါတယ်။ကျောင်းကိုရောက်တဲ့အချိန်မှာတော့အသည်ဟာကွက်အပ်ပြီးအထက်ကကလေးမလေးတယောက်မွေးဖွားခဲ့ပါတယ်။ရသေးကြီးကအလွန်အံ့ဩပြီးမိမိနဲ့ထိုက်တန်တဲ့သမီးလေးရပြီလို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးသစ္စာအဋ္ဌထံပြုကလက်မထွက်တဲ့နှုတ်ကိုတိုက်ခါကျွေးမွေးပြုစုခဲ့ပါတယ်။ကလေးမလေးဟာအရွယ်ရောက်လာတဲ့အခါမှာတော့အရွယ်အစင်းကအလွန်လှပသူဖြစ်တာကြောင့်မွန်ဘာသာနဲ့မိလမှုမြမဘာသာနဲ့မဲလမှုလို့အမည်တွင်ခဲ့ပါတယ်ဂေါရမဘုရားရှင်ဟာမကြခင်ပွင့်တော်မူမီဖြစ်ကြောင်းနဲ့ဘုရားရှင်လက်ထက်မှာရှေ့နောင်တော်တို့ရဲ့တတ်တော်မူတော်များနဲ့အတူဆန်တော်ရှစ်စုကိုထာပနာပြီးဇေဒီတီထားကိုးကွယ်ကြလိမ့်မည်ဖြစ်ကြောင်းဇေဒီကိုတီထားကိုးကွယ်တဲ့သူမှာမဲလမှုမှမွေးတဲ့သားတရားကဖြစ်မည်ကိုသိရတဲ့အတွက်ကြောင့်တရားမင်းဟာမင်းသားအသွင်ဖန်ဆင်းကမဲလမှုထံသို့တက်ဆင်းပြီးရသည်ကြီးထံမှာတောင်းယူတဲ့အတွက်ကြောင့်ရသည်ကြီးကမဲလမှုကိုတရားမင်းနဲ့လက်ဆက်ပေးခဲ့ပါတယ်။တရားမင်းကမိမိရဲ့မိဘထံကိုခွင့်ပန်ပြီးမှပြန်လာခေါ်မိဖြစ်ကြောင်းမဲလမှုကိုရသည်ကြီးထံအပ်နှံပြီးတာဝရိန်သာသို့ပြန်သွားခဲ့ပါတယ်။တရားမင်းကတာဝရိန်သာကိုပြန်ရောက်တဲ့အခါမှာတော့လူပြည်ကမဲလမှုတောက်သုံးရန်နှဲ့ရည်စင်ထည့်ထားတဲ့မြကြီးတောင်လေးခုကိုယူဆောင်စေပြီးနှချေးလူလင်ကိုလူပြည်သို့စေလွှတ်ခဲ့ပါတယ်။တရားမင်းရဲ့မိဘရားတွေဖြစ်ကြတဲ့သူစီတာ၊သူမာလာ၊သူစိတ်တာ၊သူနန္ဒာတို့ကတော့နှချေးလူလင်ကိုစွန့်ရောက်ဆောင်ပြီးလိုက်လံထိုးစိတ်ကြတဲ့အတွက်ကြောင့်ကြီးတောင်တလုံးကတော့ဟိမဝနာတွေကိုကြပြီးတော့စေမတကောင်တောက်မိလို့စရံစင်ကိုမွေးခဲ့ပါတယ်။နောက်ထပ်ကြီးတောင်တလုံးကတော့ပင်လေတဲ့ကိုကြလို့မိချောင်းတကောင်ကတောက်မိပြီးငမိုးရိမ်မိချောင်းကိုမွေးခဲ့ပါတယ်။နောက်ထပ်ကြီးတောင်တလုံးကတော့တောထဲမှာကြပြီးတမင်မတောက်မိလို့မိကတိတမင်မကိုမွေးဖွားခဲ့ပါတယ်။လေးခုမြောက်မြကြီးတောင်တလုံးကတော့မဲလမှုထံကိုရောက်ရှိပြီးတော့နှဲ့ရည်စင်ကိုတောက်သုံးရတဲ့အတွက်ကြောင့်ဩကလပမင်းကြီးကိုမွေးဖွားခဲ့ပါတယ်။မင်းသားဟာအရွယ်ရောက်လာတဲ့အချိန်မှာတော့တရားမင်းကဆင်းသက်လာပြီးဥက္ကလာပဘွဲ့အမိနဲ့တိုင်းပြည်ထိနှံကိုအနှင်းတော်မူပါတယ်။ဥက္ကလာပမင်းသားဟာတန်လျင်ပါရနိုင်ငံဘောဂသေနာမင်းကြီးရဲ့တမိတော်နဲ့လက်ထက်အပိသိက်ခံနန်းဆန်ပြီးမဲတော်မဲလမှုကိုအမိအရာကထားကကောင်းစွာလှုပ်ကြွေးပြုစုခဲ့ပါတယ်။မဲတော်မဲလမှုဟာဥက္ကလာပမင်းကြီးရွှေတကုံစေဒီကိုတီထားပြီးတဲ့နောက်တတ်တော်85နှစ်မှာကံတော်ကုန်ပြီးတော်ရင်သာနတ်ပြည်မှာတရားမင်းရဲ့အရာနဲ့သမီးပြန်ဖြစ်ခဲ့ပါတယ်ဩကလာပါမင်းကြီးကိုတိတ်တာရေသေးကြီးရဲ့တပည့်နာခရေသေးကြီးကဘုရားရှင်ရဲ့ဆန်တော်တဆူအားပူဇော်ရန်ပေးအပ်ခဲ့ပါတယ်။ဩကလာပါမင်းကြီးကလည်းသားတော်နန္ဒာမင်းသားအရွယ်ရောက်လာတဲ့အချိန်မှာတော့သားတော်ကိုအိမ်ရှိအရာပေးပြီးမိမိကတော့ရဟနာသုံးပါအလုံးနဲ့သာပျော်မွေ့လျက်ရှိပါတယ်။တက္ကရ138ခုနှစ်မှာမဲတော်မဲလမှုကွယ်လွန်ခဲ့ပြီးနောက်မဲတော်မွေးဖွားရာလမှုတော်မှာမိမိရရှိတဲ့ဆန်တော်အားထာပနာပြီးမဲတော်ကိုပူဇော်သောအထိတ်မှတ်နဲ့ဇေဒီငယ်ကိုတည်ထားပူဇော်ခဲ့ပါတယ်။အဲ့ဒီဇေဒီမှာလဲတိတ်တရသေးကြီးရဲ့ရုပ်ထုမေတော်ရဲ့ရုပ်ထုဖခင်တရားမင်းရဲ့ရုပ်ထုမ
Mimi Yotu ne Naga Yadeji Atayma Naga Yotu Ru Go Tu Lopi San Ho Ne Atu Thapana Gae Bare. Ai nabe bin tu ye nya ga lo tat tat be aku seri te re nya lo di nya bo le da nabe bin tu ye nya mo bo nabe bin tu ye mu la nya lo sa bi win win yin ma aba ro ho tu za da ta the ta mi ho swan kat de bon chi ai di nya nabe bin tu ye nya ai ya ro ho lan ne seri ji de ma lut lu di ba ko shwe bi lo te da phi bo da ma lo အဲ့ဒီအမျိုးသမီးကလည်းသူဒီဇေဒီယိုသူစေတနာရှိသလားသူတားသလားတဲ့ရင်းနဲ့နောက်ပြီးဆုံးဒီအောက်ခြေပေါ့လေဟိုခုံတုံးနဲ့ဒီဖနတ်တော်ခေါ်မှာပေါ့အဲ့လောက်ပဲသူလည်းလုံနိုင်ပြီးတော့သူလည်းအကြောင်းကြောင်းကြောင်းပေါ့ဆက်ပြီးမလုံနိုင်ခဲ့ဘူးမလုံနိုင်တော့အဲ့ဒီမှာသူကဘလူးကိုလွှဲလဲဆိုတော့ကိုတော့မကိုလမ်းမှာနာမည်ကြီးပါပဲဒိုင်းမွန်ဥတင်အောင်သာစိန်ပွဲစားစိန်ကုံတယ်ပေါ့လေအဲ့ဒါသူ့ကိုလွှဲပြီးပါအဲ့တော့သူကလည်းဆက်ပြီးတော့ဟာသူအတိုင်းအဝိုင်းနဲ့တတ်နေနေများသူထုတ်ခဲ့တယ်။နောက်ပြီးဆုံးဒီနဝတတက်တဲ့ချိန်မှာလေဒီမှာဆိုရင်ဟိုလေစုမင်းပြေဖျားဆိုတာမိเจ้าကြီးရှိမယ်။နောက်မှစင်စည်းမြန်အတုလပန်ဆိုတာခေါ်ဘက်မှာရှိမယ်။နောက်ဟိုမှာရှာနာပြေရှင်တူလူစီစီဆိုရှိမယ်။အဲ့လိုခရားသုံးစုဝတ္တအခုဒါနောက်ပိုင်းမှာဒါဖြစ်ပေါ်လာတာပေါ့။နှစ်ပေါင်းများစွာကြာခဲ့ပြီးနောက်1322ခုနှစ်အရောက်မှာတော့ကြည်မြင်နိုင်မြို့နယ်မြေကြီးရှင်အမှုဆောင်အရာရှိစိုက်ပျိုးဝင်ဦးလာမြင့်ရဲ့ဇနီးဒေါ်စောညွတ်ကြီးဟာအိမ်မက်ထဲမှာတံတားလေးကြီးရာမြို့ပလန်းအရှိတ်ကွင်းမြင်တဲ့ကတစ်ပင်အုံမိုးနေတဲ့ဘုရားတဆူကိုအချိန်ချိန်အိမ်မက်မြင်မက်ခဲ့ပါတယ်။ဒါကြောင့်လဲမိမိခင်မောနဲ့တိုင်ပင်ပြီးမိမိတို့မရောက်ဖူးသေးတဲ့အိမ်မက်ထဲကနေရာကိုမြို့ပတ်ရထားစီးပြီးတံတားလေးပူတော်မှာဆင်းရှာဖွေခဲ့တဲ့အခါမှာတော့အိမ်မက်ထဲကမြင်တွေ့ရတဲ့ဘုရားကိုအလွယ်တကူဖူးတွေ့ခဲ့ရပါတယ်။နေရာကတော့မြောက်ကလာပါမြို့အဝင်ကားလန်းတစ်ပေလက်မှုဝင်များခြံရံလျက်ရှိပြီးဘုရားငုတ်တူအလဲတဲ့တဲ့မှာတော့နဘဲပင်ပေါက်လျက်ရှိတာကိုဖူးတွေ့ရပါတော့တယ်။အချိန်ကတော့1322ခုနှစ်နေုံလာဇန်း3ရက်နေ့ပဲဖြစ်ပါတယ်။အဲ့ဒီနောက်နေုံလာဆန်း9ရက်နေမှာတစ်ကြိမ်နေုံလာဆန်း10ရက်နေမှာတစ်ကြိမ်ထပ်မံဖူးမြော်ရာဖူးမြော်တဲ့အခါတိုင်းမှာအိမ်မြောင်စုပ်ထိုးတံကိုထူးခြားစွာကြားရခြင်းပဲဖြစ်ပါတယ်။ဒါကြောင့်နောက်ဆုံးအခေါက်မှာတော့ဒေါ်စောညွန့်ကြီးရဲ့မောင်ကဖះဘော်ကိုတက်ကြည့်တဲ့အခါမှာယန္တနာကျုပ်တစ်ခုကိုရရှိပြီးအဲ့ဒီကျုပ်ကိုဖြန့်ကြည့်လိုက်တဲ့အခါမှာတော့ရုတ်ထုပုံတစ်ခုကိုတွေ့ရှိခဲ့ရပြီးအဲ့ဒီရုတ်ထုပုံကတော့ရွှေတဂုံဖះအထက်ပစ္စည်းအန်စနေတော့မှရှိတဲ့မဲလမှုရုပ်ထုနဲ့တူညီနေတာကိုအံ့ဩစွာတွေ့ရှိခဲ့ရပါတယ်ခင်ဗျာ။အဲ့ဒီအချိန်မှာပဲဒေါ်စောညွန့်ကြီးရဲ့သမီးကိုဥษาဆောင်ကပုတ်ကပ်ပြီးပုံတော်ပေးရသည်မှာအမတော်ကဦးစီးပြီးဇေဒီဟောင်းကိုပြန်လဲပြုတ်ပြင်းအမျှဝေးမှမိမိတို့တွေအကျွတ်ရမည်ဖြစ်တဲ့အတွက်အမတော်ကူညီဆောင်ရွက်ပေးပါလို့ပြောကြားခဲ့ပါတယ်။ဒါကြောင့်1322ခုနှစ်ပြာသူလားပြည့်ကျော်9ရက်နေ့တနင်္လာနေ့မှာတော့ဒေါ်စောညွန့်ကြီးရဲ့ပင်လျှောက်ချက်အရမနောမယဆရာတော်ကြီးဦးဆောင်တဲ့တန်ဃာ9ပါးကိုအာယုံစွန်းဆက်ကပ်ပြီးဆရာတော်ကြီးနဲ့လူပုဂ္ဂိုလ်အသီးသီးကဇေဒီတော်ကိုလက်ရာရဲ့ဆံမန်းပေါက်ပေါက်ကျဲဖြန့်ပြီးနောက်ဂောပကအဖွဲ့ဝင်များကဖျားဝန်မှာပေါက်နေတဲ့နဘဲပင်ကိုရှင်းလင်းတဲ့အခါမှာတော့ဖျားဆင်းသူနှစ်စုဇေဖျားတစ်စုကျေးဆင်းသူတစ်စုကိုရရှိခဲ့ပါတယ်ဒုတိယနေ့မှာဆက်လက်တူးဖော်တဲ့အခါမှာတော့ငကားပတ်ငကယုံလျောင်းတော်မူတစုလမှုသီးပုံထုထားတဲ့ကြောက်သားလမှုသီးပလင်ပုံရေသေးကြီးလျောင်းတော်မူပုံမေလမှုပုံဩကလာပမင်းကြီးပုံတကြမင်းပုံ
ကြောက်ခွေစီဒီစရော်တွေကိုတူဖော်ရရှိခဲ့ပါတယ်ကျွန်တော်တို့အခုရောက်လာတာတော့ဂောဘာအနေနဲ့၃နှစ်ဆွန်းဆွန်းတော့ရှိပါပြီအဲ့ဒီမှာကျွန်တော်တို့ဂောဘကဆိုတာဘဏ္ဍာငွေထိန်းသိမ်းမှုနဲ့အရကတန်ဒီကအဆောက်အုံတွေပြက်တာတွေကိုပြင်ဆင်ဖို့ဒါတွေအဓိကတာဝန်တွေပါကျွန်တော်တို့အခုပြင်ဆင်လာတော့အောင်ချင်းရှစ်ပါအမိုးနဲ့မျက်နှာချက်တွေကိုအကုန်အစ်စ်ပြန်လဲပြင်ဆင်လာပါတယ်နော်စန်တော်ပေးကန်စန်တော်ပေးကန်လဲအမိုးနဲ့ဟိုနယ်မျက်နှာချက်တွေအကုန်လုံးပြန်ပြင်ဆင်လာပါတယ်နောက်တစ်ခါပြင်ဆင်ပြီး၅ပါအမိုးမျက်နှာချက်နောက်တစ်ခါအဘိဓမ္မာဆောင်းအစ်စ်ကိုလဲဆောက်လုပ်ထားပါတယ်နောက်တစ်ခါအဲ့မောတိုက်ဖျားကိုလည်းတရားထိုင်တဲ့လူတွေထိုင်အောင်ကြံခင်ခင်းထားတယ်အမိုးတွေကိုမှရင်းလုံးစကားတွေပါတွေအကုန်ပြန်တက်ထားပါတယ်အကုန်ပြုပြင်ထားပါတယ်နောက်ကြွေပြားတွေအကုန်လုံးပြန်ခင်းထားပါတယ်အကုန်ကြွေပြားတွေလည်းအကုန်လုံးခင်းထားတယ်နောက်တစ်ခုကဖျားအကျယ်ဝန်းက 10.5 ခွန်အေကာရှိတဲ့အတွက်စိမ့်လန်းဆိုပြပြီးတော့ဖျားဘူးတွေအမြဲတမ်းလာရောက်တဲ့ခါကျရင်အေးချမ်းပါတယ်အဲ့နောက်မှာတော့ဖျားငုတ်တို့ကိုရှင်းလင်းတူဖို့ပြီးဒေါ်စောညုံကြီးကပေ60ပတ်လည်အုံမြင့်နဲ့ဖနက်တော်လေးပေအမြင့်ရှိတာကိုတီထားပြီးရွှေဘုံသာလန်းကဥတည်အောင်ဒေါ်ကြည်ကြီးတို့ကတော့ဇေယျတော်ကိုပြီးစီအောင်ဆက်လက်တည်ထားခဲ့ဒီမှာယခုဖူးမြော်ရတဲ့အတိုင်းပဲဖြစ်ပါတော့တယ်ခင်ဗျာအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ရန်ကုန်တိုင်းဒေသကြီးမြောက်ဩကလာပါမြို့နယ်မှာရှိတဲ့မဲလမှုဇေယျတော်ရဲ့သမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်လည်းအခြားသောသမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ခင်ဗျာ။ကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။